အားလုံးပဲမင်္ဂလာပါရှင်ချူဖောင်ရီလင်ဂွေ့ဂျ်စင်တာမှကျူစွာပါတယ်ဒီနေ့ကတော့ Entration Kanzan Grammar လေးရဲ့နံပါတ်အခန်း2ရဲ့ Grammar နံပါတ်3ဖြစ်တဲ့တာပီနီဆိုတဲ့ Grammar လေးနဲ့ပတ်သက်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်ရှင်အဲ့တော့တာပီနီကိုကြတော့မြန်မာလိုအဓိပ္ပာယ်ကတိုင်းမှာဆိုပြီးတော့ဘာသာပြန်ပေးထားတယ်အဲ့တော့သူကဘယ်ချိန်မှာသုံးလဲဆိုတော့လောက်တိုင်းမှာဘာလောက်တိုင်းမှာလဲဆိုလို့ရှင်ရင်တော့ကျမတို့ကမသုံးရတဲ့အရာလေးတခုရှိတယ်အဓိကကကြတော့သူကနေ့စဉ်လောက်တဲ့အရာတွေမှာမသုံးဘူးမှတ်ထားမှာကတာပီနီဆိုတဲ့ grammar ပတ်တန်လေးကနေ့စဉ်လောက်တဲ့အရာတွေမှာမသုံးနေ့စဉ်လောက်တဲ့အရာတွေဆိုတာဘာတွေရှိမလဲဆိုကျမတို့ကအိယာထားတိုင်းမှာမျက်နှာတင်မယ်နောက်ပြီးလို့ရှိရင်နောက်တစ်ခုကကြတော့ဗာလဲဆိုတော့ဟိုမျက်နှာတစ်ပြီးတိုင်းမှာသွားတိုက်မယ်အဲ့တော့ဓာရီဆိုတာဗာလဲဆိုတော့ကျမတို့ကနေ့စဉ်ပြုလုပ်နေတဲ့အရာတွေဖြစ်တယ်အဲ့တော့နေ့စဉ်ပြုလုပ်နေတဲ့အရာတွေမှာဒါပီနီကိုမသုံးဘူးအဲ့တော့နောက်တစ်ခုစဉ်းစားကြမယ်ဆိုရင်ကျမတို့ခီးသွားမယ်ခီးဆိုတာကကျမတို့နေ့တိုင်းသွားတာလားဆိုတော့မဟုတ်ဘူးခီးဆိုတာနေ့တိုင်းဒီနေ့ကလောသွားမယ်အဲ့ပြီးလို့ရှိရင်မနေ့ပြန်ကြမယ်ရှင်တောင်ကြီးသွားမယ်နောက်နေ့ကြမယ်ရှင်ပုဂံသွားမယ်ဒီလိုနေ့တိုင်းသွားနေရလားဆိုတော့မဟုတ်ဘူးအဲ့တော့တာပီနီကမသုံးရတဲ့အချိန်ကြီးကနေ့စဉ်ပြုလုပ်တဲ့အရာတွေမှာပဲမသုံးရတာအဲ့တော့ဥပမာအနေနဲ့ကျမတို့ကခီးသွားတိုင်းမှာဘာဝင်လဲဆိုတော့လက်ဆောင်လေးတွေဝယ်မယ်ဒါမှမဟုတ်လို့ရှိရင်ကျမတို့ကခီးသွားတိုင်းမှာပို့စကတ်လေးတွေဝယ်တယ်ဒီလိုပုံစံမျိုးလေးမှာသုံးပြရမယ်ပေါ့နော်အဲ့တော့ဥပမာအနေနဲ့တာနာခါဆန်ဝတာနာခါဆန်ဒီလျောခိုးစုရူတာပီနီလျောခိုးဆိုတာခီးလျောခိုးစုရူတာပီနီကခီးသွားတိုင်းမှာအိုမီယာကေကိုလက်ဆောင်ကိုခတ်တဲ့ခူရဲမတ်ကဝေလာပြီးတယ်။တာနာခါဆန်ကခီးသွားတိုင်းမှာလက်ဆောင်ကိုဝေလာပြီးတယ်။ခီးဆိုတာကနေ့စဉ်ပြုလုပ်တဲ့အရာလားမဟုတ်ဘူးနော်။မှတ်ထားရမှာကတာပီနီယာနေ့စဉ်ပြုလုပ်တဲ့အရာတွေမှာလုံးဝမသုံးပါဘူး။ grammar pattern လေးရပါလဲဆိုရင်နောင်ဆိုရင်နော့ခံပြီးပေါင်းပြရမယ်။ verb ဆိုလို့ရှိရင် dictionary form လေးနဲ့ပေါင်းပြရမယ်။အဲ့တော့နောင်တော့တာပီနီနဲ့ verb dictionary တာပီနီ။